เนลัสเนี่ยนี่พี่พี่สัญญาตุนาพิวมานี่มาทบทวนจริงๆแล้วเลเซนเนี่ยงาเจียมยาวฟลอเรนต์ในเกสุกุมยามานายงานอุตสาหในในทั่วป่าวินนายงานวันเสาร์นายงานตุนาพิวตรงนั้นเนี่ยชอบกูอ่ะยาชีเก็บอะไรไอ้สุกุยาชีเก็บเลยอุตสาหในในทั่วเนี่ยดิวบีอ่ะตัวยาตุสุกุมยามเก็บอะไรนะกูยังมึงละบ้างไหมฮะมึงละบ้างกูดีสุยาชีเกเรกูยังวันนั้นปีที่แล้วพระมาวุ่นนี่นะเปียวๆไหมไม่วันนั้นแต่ถ้าลูกว่าลูกยาเด็ดตาวันนั้นเปียวมันจะตาวไหมฮะไอ้ดิเชนว่ากูนี่เนี่ยที่มาไม่ยาวเนาะแต่แกที่แกตอนนี้เรื่องเชนมาที่นู้นไม่ยาวเพราะแกเรื่องเจ้าหญิงอะไรแบบนี้เปียวๆไปฮะเจ้าหญิงเราจุดนู้นไอ้ดิมันเนี่ยมาบ่เนาะโอ้มุ้ยลูกหน้าบ่มุ้ยลูกหน้าเขาเลี้ยงเนี่ยมุ้ยเขาเลี้ยงเขาเลี้ยงเนี่ยอะไรจุดนู้นว่าจะเป็นอะไรอืมแกตีเนี่ยชาเนี่ยป่าบ้าบ่ทำไมฉันว่าชีเต้ได้แต่เฉยมาตาพี่รับรู้ใช่ไหมฉันไอ้ลุงนายไม่คิดเนี่ยฉันเนี่ยดูเนี่ยว่าลุงนายป่าก็ลงฉันว่าทุบดังหมดตีในดังหมดตีในพี่มาใช่ไหมไอ้คลีนเนี่ยอ่ะเป็นว่าสอเลยฉันว่าพี่รับเนี่ยสอเลยอามัดแม่เนี่ยสอเลยอามัดสอฉันว่าตรียาได้เฉยมาโอ้สารน้องอามัดเลยคลีนจะเช็ดจีบีป่าสอเลยคลีนอะไรเป็นว่าสอเลยไอ้จีได้เฉยมาคลีนพี่อ่านน้ำอัตเต้มาชูดอกวะไอ้ชูได้เฉยมาไอ้คลีนเนี่ยอ่ะอัตเต้คนเลยเป็นว่าสอฉันว่าไปเลยท่าพ่อไม่ได้อ่ะไปเลยสอฉันว่าไอ้โอ้ชี้อะเราไม่จ้าตัวบุญแน่แน่เลยชี้ตีเลยจ้าชี้อะเราชีเอเชียเนี่ยสุดเราเสียอยู่ที่เราเยอะแต่เราบอกจงงาไปที่เราเสียสอจงโน่เอาเสียเราเสียเมียวมาบ่เนาะอันดับไอ้แบบชาเลียเนี่ยจงไอ้คลีลีเนี่ยเอาไปเลยสอเลยจงโน่ตัดหัวเลยตุ้งนาบีอุดาบีเนี่ยทำไมที่มาพาเราไม่ชิวบ่เนาะไม่ชิวได้มาจงโน่โอซาบ่โอซาไปเลยนาซิงเก็บบ่ตุ้งนาบีโอซาอุดาบีเนี่ยเนี่ยไอ้คลีลีเยอะแต่กูบ่เนาะโอซามันเช่นเอาเกตินอะไรได้อะไรโฮซาไม่มาอยากสิเขยจะบ่เนาะคลีลีว่าตาโอซาวันตาปีดีสิเขยอะไรโฮซาเนาะชาเลียเนี่ยเป็นมิวเนี่ยอะไรกันเนี่ยไม่มีกันแพ้เลยไอ้คลีนเนี่ยคลีนอ่ะจนไอ้ซึ่งโอซาเราเนี่ยให้จูมาเป็นลำมือเลยสอเลยที่ป้ามุจิมาไปที่จวบจวบไปเอาไปเอาแกจวบนั่นไม่ได้ไปไม่มีดอกจวบนั่นไม่ได้เราถ้าไม่ย้ายเราสอเลยย้ายเราสอเลยลาได้ตัวย้ายสอเลยโอ้โปรเฟสเซอร์ที่จะจนสินาเราไอ้กังชัยดูไอ้งบีมาไอ้ที่ป้ามุจิไปเอาแกไอ้ที่ใช่มาเอาได้ลุงนันเนี่ยฮะมันค่อยลุงนันเลยสินาสอเลยเอาแกดีเจ้าหญ้าတော့ဒီအခုအနေနဲ့အဲ့ဒီချိန်မှာမှတ်မှတ်ရရအเจ้าหญ้าတခုပဲပေါ့ဟုတ်ကဲ့အဲ့ဒီမှာအเจ้าหญ้าတွေမရှိဘူးအเจ้าหญ้าတော့ရှိတယ်ပေါ့ကျွန်တော်လည်းဟိုဘောဆရာလေးဟိုမုံတိုင်းပြီးပေါ့နော်အဲ့ဒီမှာလည်းဘာမှမရှိဘူးနော်အဝတ်အစားလည်းမရှိဘူးအဲ့ဒီမျိုးလေးအဲ့မှာအဝတ်အစားလည်းဆိုတော့လေကျွန်တော်အဲ့ဒီပြီးလွားလောက်ဆားတဲ့အခါအမတရားရရနောက်ပြောကျွန်တော်ဘောဆရာကိုကိုဘောဆရာလေးဘယ်ပါစားနာခိထံကြောင့်မလားဟိုဒီဟာပြုတ်လို့ရှိတာအကုန်လုံးပါသွားမယ်လို့လည်းအဲ့လိုမျိုးလို့အမတရားတော့ဟိုမသေးလို့ဘာနဲ့အကြံခဲ့တဲ့အမတရားပေါ့အဲ့ဒီဟာလည်းရှိတယ်။နောက်ပြီးဘယ်လိုပြောမှကျွန်တော်ကျွန်တော်ဟိုပြေးလာရင်းနဲ့ပေါ့နော်ကျွန်တော်ဟိုအစာဘောနဲ့အိမ်ကျွန်တော်ငပြောပြီးနေလဲစားခဲ့ရတဲ့ဟာအဲ့ဒီဟိုငါအဲ့ဘောနဲ့ဒါပေမဲ့အများကြားကြီးတော့မဟုတ်တရက်လောက်ပဲဟုတ်ကဲ့အဲ့လိုဟုတ်အဲ့ဒီလိုမျိုးအချိန်မှာကို့အနေနဲ့အခက်ခဲဆုံးအခက်အခဲဆုံးဖြစ်ခဲ့တဲ့အကြောင်းအရာဘယ်လိုမျိုးတွေဖြစ်မလဲအခက်အခဲဆိုပါကျွန်တော်အခက်အခဲဆိုအကြောင်းအရာတော့လောစင်ဘောနော်အဲ့ဖြစ်တဲ့အတွက်ဒီမှာလူနာတွေရဲ့ဝါဆောင်ဘောနော်သူကတင်ဖို့အတွက်ထိခိုက်တယ်ရတဲ့သူကျူးစုဖို့အဲ့ဒီတစ်ခုရဲ့ကျွန်တော်နောက်ပိုင်းလည်းဟိုအဲ့ဒီကျွန်တော်စိတ်ပူပန်တယ်အဲ့အချိန်မှာသူအဲ့ဒီလူနာနဲ့အတူပေါ့နော်ကျွန်တော်အကုန်လုံးက60ကျော်ရှိတာဟုတ်လူနာဆောင်ဟိုတော့မိသားစုတွေအဲ့ဒီမှာဆေးရုံထဲမှာဆိုတော့အဲ့သူတို့ရဲ့အစားအတွက်ပေါ့နော်ဟိုစားဖို့အတွက်ဘလို့အဲ့ပုံပြန်တော့ကနောက်ပဲသူရဲ့ရရှိခဲ့တဲ့ဒဏ်ရာဘလို့လောက်ရမလဲဆိုတော့အဲ့ဒီဟိုစားပေါ့အားပဲတွေ့ပုံပြန်ခက်တာပဲအားပေါ့ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာဒီကိုအနေနဲ့ဒီလက်ကမုံတိုင်းဖြစ်တော့ဘယ်နေရာမှာရောက်နေတာလဲချက်ချင်းပဲအဲ့အရာတွေတိုင်းမှာရောက်နေတာဒါမှမဟုတ်ဆိုဘယ်လိုနေရာမျိုးမှာပေါ်ရောက်နေတာလဲတချို့ကျွန်တော်အဲ့ဒီနာခိမှာလဲအဲ့ဒီဟိုင်းကျွန်းဆေးဦးမှာပဲတက်နေဆေးဦးမှာပဲရှိတယ်ဟုတ်ကဲ့အဲ့တိုင်းအတွင်းမှာပဲဟုတ်ကဲ့ဒီသူနာပြုအလုပ်ကိုဘလိုပုံစံမျိုးကြောင့်ဝင်ရောက်လာတာလဲဒီတူနာပြုအလို့ကိုဝါသနာအကြောင်းလားဒါမှမဟုတ်ဆိုရင်ဘလိုပုံစံမျိုးတွေကြောင့်ဝင်ရောက်လာတာလဲမသိဘူးတူနာပြုအလို့ကျွန်တော်ဝါသနာပါလို့ဟုတ်ကဲ့ကျွန်တော်ဟိုစားတယ်ပေါ့နော်ဟိုအရှိရအလို့ဆိုတော့လူနာတွေပေါ့နော်ပြုစုတွေဟာလည်းအနဝါသနာပါလို့လည်းဟုတ်ကဲ့ဝါသနာတာလည်းဟိုစားပါလားဘလိုတွေစူးစားခဲ့ရလဲဘလိုစူးစားခဲ့ရဆိုတော့ကျွန်တော်ဘလိုဆက်ကျွန်တော်ဝင်ခွင့်ဖြေရတာပေါ့နော်အဲဝင်ခွင့်ဖြေရမှာကျွန်တော်အဲ့မှာကျွန်တော်စားချင်တာကျွန်တော်ဒီအရာဘွေတိုင်းမှာဟုတ်စားပေါ့တုံးကြပေါ့နော်အမအစစ်စစ်ကျွန်တော်အဲ့ပသိသူနာပြတာပါဟုတ်စားတင်တဲ့ကြောင့်မှ2000ကနေပေါ့ဆက်တင်ပြဟုတ်ကဲ့အမတင်တဲ့တဲရောက်ခဲ့တယ်ဟုတ်ကဲ့ဇာရီရောက်ဇာရီရတော့အရာဝေးတိုင်းပန်းတနော်မြို့နေရပါဟုတ်ကဲ့တွန်းနေရပဲဟုတ်ကဲ့ဒ
ดีนักเก็ตมาดีบ่เนาะส่งว่าสกาวเปลี่ยนสกาวมั้ยซุนักเก็ตมากูนี่เนี่ยซอตรงว่าเราดีมวยลูนาฤคักๆขึ้นนี่แหละเฉยมากุญญีไปกันอ่ะโอเคอะไรไม่รู้ดิตะชาวบลูลูนาမျိုးฤตะสุสันมากุญญีกันอ่ะไอ้ลูนาตะสุสันมากุญญาเสลูนาเนี่ยโหซาเยบีลูอ่ะบ่เนาะไอ้บาเยบีตัวเยตาตက်น่ะวงเยตက်น่ะได้เฉยตัวเบลุยาป่ะตรุไอ้มันเยซี้แต่มันป่าออกตรุเบลุอ่ะสอจะทุบตําบ่บ่เนาะอันนี้มันเตี่ยวพี่เตี่ยวบ่เนาะตีนเปียวโหบ่รู้เปียวสอไอ้เฉยอ่ะတော့โหอลุเยสอว่าเลยอลุเยเนี่ยสอเนาะเนี่ยบ่รู้ตีนไปไล่ตาป่ะอกลงดาแม้อ่ะอันเดไม่ชุดาแม้ทิ้กแค่ทางอ่ะแล้วไปชิดะบ่เนาะโหอแท้สู้ชมไม่ชิดะโหหอกแกแล้วสอยไอ้นาเก็ตขึ้นนี่ในเฉยมากูนี่เนี่ยไฮยิงจุมายောက်นี่ล่ะสอโกโกไดเนี่ยที่มุงไนท์ไทก็คันเกยหอกแกหอกแกแต่ฉะหลอกเปียวๆไปว่าไอ้มาบลูฤปုံเนမျိုးฤဖြစ်ခဲ့တယ်အခုအနေနဲ့ဒီလိုမျိုးဒါကိုလည်းမုံတိုင်းခံတန်ခံရတဲ့ပြည်သူတယောက်လည်းဖြစ်တယ်ဒါပေမဲ့လည်းကျမ်းမာရေးအနေနဲ့ဒီပြည်သူတွေကိုနစ်နာတဲ့သားဒီလိုမျိုးထိခိုက်ဒဏ်ရာရခဲ့တဲ့သူတွေကိုကျွန်တော်တို့ဒီကူညီမှုတွေလုပ်ခဲ့တယ်ဆိုတော့ဘယ်လိုမျိုးတွေလုပ်ပေးခဲ့တာလဲကျွန်တော်ဘယ်လိုလဲဆရာလေးအဲကျွန်မေလနေ့ရက်နေ့ပေါ့နော်ကျွန်တော်မေလနေ့ရက်နေ့စတင်ပြီးတော့မြမအတန်နဲ့ကျွန်မတန်ကြာတော့တရင်ကြုံညာပါတော့အဲ့တည်းကြာအေးကျွန်တော်တမီဥစားပေါ့လက်ကျုံပေါ့ခေါ်တာပေါ့အဲ့ဒီမှာလားလက်ကျုံနဲ့မိုင်ဥစား200အကျော်ပေါ့နော်900အကျော်အဲ့မှာပြင်လက်ပြင်ဟိုပြုံးနေရှိတယ်ဆိုပြီးတော့လေပြေးထန်တဲ့မုံတိုင်းလေးရှိတယ်ဆိုအဲ့သူကျွံ့ညာတယ်ဒါပေမဲ့အေးဒေသရဲဟိုမုံတိုင်းဆိုရယ်လေပြင်းမုံတိုင်းတိုက်တာခဏခဏဆိုရယ်အဲ့ဒီတော့တိတ်ဥစားမရှိဘူးဆိုတော့လေဒါမှမဟုတ်ကျွန်တော်ကဘယ်လိုဆိုတော့အဲ့ဒီမှာအရေးကြီးတဲ့ဆေးဥမာပေါ့နော်အဲ့မှာမုန်တိုင်းတိုက်မယ်ဆိုတော့သိတဲ့အချိန်မှာဆိုရင်ကျွန်တော်ရဲ့အတူပေါ့နော်ကျွန်တော်ညီတယောက်ရှိအဲ့မှာအမျိုးသားတုန်နာပြုပဲအဲ့သူ့ကိုခေါ်ပြီးအဲ့ဒီမှာအလုံသမားတွေကိုခေါ်ပြီးအဲ့ကျွန်တော်ဘယ်လိုဆိုတံပိုးကြည့်တဲ့ဆက်ပစ္စည်းတွေပေါ့အခုနှလုံးဆန်းသားတာတို့အဲ့လိုမျိုးဆိုရင်သူကဈေးကြည့်ကြဆိုတော့လေအဲ့ဒီဟာကလည်းစပွဲပေါ်တဲ့တင်းတဲ့အဲ့မှာဒါမှလို့အဲ့လိုလေအထွာဆောင်းလို့အဲ့လိုခလေးဝါစားတဲ့အဲ့ဒီ PCV ပေါ့တို့တို့ကတိုင်းနေဆက်ရမယ်ဈေးကြည့်တဲ့ဟာတွေကျွန်တော်အကုန်လုံးအမသာအမြင့်ပေါ်တင်ပြီးတော့အမသာ plus တွေနဲ့အကုန်လုံးဖုံးအုပ်ထားပေါ့အဲ့ဒါလုတ်ပြီးခဲ့တယ်လုတ်ပြီးခဲ့ဒါမှမဟုတ်လုတ်ပြီးမှလည်းရေကြပေါ့နော်အဲရေကြလည်းအကုန်လုံးပါသွားတယ်အဲဒီဟာတွေကလည်းဒါမှနှမျောစရာကြီးပေါ့နော်ဒါဒါနှမျောနှစ်ပတ်ဟိုတော့ဆိုတော့လေအဲဒီပစ္စည်းရတယ်လည်းမရှိမရတော့ဘူးနော်ကို့အသက်တောင်မှမနေကြီးပဲလုတ်ပါတယ်ပေါ့ဒါပေမဲ့အဲနိုင်ခင်ကျွန်တော်ဆက်ကျွန်တော်လည်းဘယ်လိုဆိုလေတလေတားတိုက်မဲ့အခြေကြဆိုရယ်သူကတခန်းဝတခန်းထွက်ပေါ့နော်အမျိုးသမီးဆိုအမျိုးသားဆိုနောက်ပေါ့ခွဲပြီးလူနာတော့သူကအဲလူနာတော်တော်များတယ်လူနာပြားဆိုတော့လေကျွန်တော်တိုက်နေရတော့16ကတိပဲဆန့်တယ်ဒါမှမဟုတ်လူနာအဲဒီအချိန်မှာလူနာ20ကျော်ရှိတယ်26ကျော်အောင်ရှိတယ်ဟုတ်ကဲ့အဲမှာဆိုကျွန်တော်အဲဘာတော့ဆိုမုံတိုင်းတဲ့ရှိမယ်ပေါ့နော်မုံတိုင်းလာမယ်မင်းတို့သတိဝီရနဲ့နေကြပါအထုပ်ပိုးလေးလည်းပြင်ထားကြပါနော်အဲ့လိုကျွန်တော်လည်းအလန့်ပေးတာပေါ့တော်တော်လေးဝါစာလေးဆိုတော့လေသူကလည်းဟုတ်လားဆရာလည်းဆိုတော့အားဆရာတော့ဘယ်လိုလုပ်ရမလဲဆိုတော့ဘယ်လိုမှမလုပ်နဲ့တော့သတိဝီရနဲ့နေကြပါနော်ဟိုဘယ်လိုဆက်ဖြစ်လာလို့ရှိတယ်လဲအတူတကွပေါ့နော်ဟိုပူပေါင်းပြီးတော့ဝါစာလေးဟိုပြောတဲ့အတိုင်းပဲပေါ့ like ကုညီပြီးလုပ်ပေးကြပါပေါ့နော်ဖြစ်ခလာခဲ့တဲ့အဲ့လိုမျိုးတော့သူတို့လိုက်ချပေါ့ no ဆိုတာပေါ့နော်အဲ့မှာခံဝင်အဲ့မှာပြောလို့လည်းတိတ်မကြပါဘူးကျွန်တော်အဲ့မှာကိုဦးနိုင်ကနေတော့ radio ကတော့ဆယ်နိုင်ဆက်တနိုင်ဆိုတော့တနိုင်ဆက်နှစ်နိုင်တနိုင်လောက်ဆိုတော့အဲ့ဒီမှာတအားတိုက်ရောတိုက်ဆိုတော့အဲ့မှာကျွန်တော်အစ်စ်ပင်နေလဲတာပေါ့အဲ့မှာအမိုးတွေအကုန်တို့တွေမို့အဲ့မှာကျွန်မျက်နှာချက်တွေပြိုကြပြီအဲ့မှာကျွန်တော်ပြေးလာပေါ့တခန်းဝတ်တခန်းပဲခဏအောက်မှာဝင်ပုံနေကြတာပေါ့ဟိုထုတ်တန်းကဟိုစားလေးမျက်နှာချက်တွေပြုတ်ကြပြောလေးဒဏ်ရာမရအောင်ဆိုပြီးအဲ့ဝင်ပုံဒါပေမဲ့ဝင်ပုံနေကြတဲ့ကနေချက်ချင်းပဲရေရတာဒီရတာတက်လာပြောအဒီတက်လာပြီဆိုပြောရုပ်ပဲရှိရေးရချက်ချင်းတက်လာအပြည့်လာစလူကကစင်ကရဖြစ်တာပေါ့ဟိုပြေးတည်ပြီဆိုတော့ကျွန်တော်လည်းပြေးလာအဲ့ဒီအချိန်မှာလည်းဟိုဘာလဲလူနာတွေရတဲ့အမျိုးမျိုးရှိတာပေါ့နော်ခွဲရမဲ့လူနာလည်းရှိခွဲပြီးသားလူနာလည်းရှိတယ်ပေါ့နော်အဲ့ဒါမျိုးဆိုတော့လည်းသူကလည်းပြေးလာဆရာလည်းလောက်ကြပါဆိုတော့အဲ့ကျွန်တော်အဲ့မှာဒွတ်တန်းလာနေဆိုတော့လည်းအားနဲ့အားဆိုတော့လည်းအတူတူပါဆိုရလေအေးလာလာဆိုရလေအဲ့တော့သူလောစင်ဖြုတ်ပေးလိုက်မှာပေါ့နောက်မှဖြစ်လာတဲ့ဟိုစားကျွန်တော်လည်းလုတ်ပေးလိုက်မှာဆိုတော့အဲ့လေသူပြေးလာဒါမှပြေးပြီမှလည်းမမီဘူးလေးရှိရတာတက်လာဆိုတော့အဲ့လေမီတဲ့နေရာဆိုကျွန်တော်ဟိုစားဂျူဒီခန်းရှိတာပေါ့နော်ကျွန်တော်ဆရာမတွေတုံနာပြုတ်တွေနေတဲ့ဂျူဒီခန်းကထုတ်တန်းဆိုတာဟိုကျွန်တော်မပြိုးဘူးပေါ့နော်မပြိုးကြံခဲ့တဲ့အဲ့ထုတ်တန်းလေးကိုကျွန်တော်အဲ့လုံနာတွေကိုပို့ပြီးတော့အဲ့မှာတင်ပေးတာပေါ့လုံနာဆောက်ရဲ့ကျွန်တော်ရဲ့ဟိုအထက်ကဆရာဝန်ကြီးတယောက်ရှိတယ်ပေါ့နော်အဲ့တူပါအဲ့တူနဲ့ဆိုတဲ့အကုန်လုံးဝိုင်းကူပြတယ်သူဘေးလို့ရပါဘောနော်အကုန်လုံးကတင်နောက်ပြကတင်တွေလေးစေ့ပြီးရောလေအမှယောက်ျားလေးကိုခေါ်ပြီးအာမင်းတို့ကတင်တွေစေ့ကြပါဘောနော်အာကျွန်တော်တို့အထူးအချို့လုံနာတွေဆိုကတင်ပုံမှာလည်းအကုန်လုံးလူအယောက်60ကျော်ကလည်းမဆန့်ဘူးလေအမှအကုန်လုံးတင်ပြီးအဲ့မျိုးသူလို့ရပါဘောလေသူလှုပ်ပေးနိုင်ခဲ့တဲ့ခါလည်းဟိုစားလည်းပေါ့နော်အမှတရားလည်းရှင်းနေဟောက်ကဲ့